There's no more important place to start than education. Theresa May, Prime Minister of the UK 2016-2019 ပညာရေးထပ်ပို့ပြီးအရေးကြီးတော့အရာဆိုတာမရှိပါပညာရေးဆိုတာလူတစ်ယောက်ရဲ့ဘဝနိုင်ငံတစ်နိုင်ငံရဲ့အနာဂတ်အတွက်အလွန်ရေးပါတဲ့အရာတစ်ခုဖြစ်တယ်ပညာမဲ့တော့လူများဖြင့်တိဆောက်ထားတော့တိုင်းပြည်ဟာလည်းဖွံ့ဖြိုးတိုးတက်မဲ့အနာဂတ်ဆိုတာမရှိနိုင်ပါဘူးဒါကြောင့်မို့ကျွန်တော်တို့တိုင်းပြည်ရဲ့အနာဂတ်ဟာလည်းကျွန်တော်တို့လူငယ်တယောက်ချင်းစီပေါ်မှာများစွာမူတည်နေတာဖြစ်ပါတယ်ငယ်လေးတွေကမိဘများကပေးနိုင်တော်မူဆိုလို့ပညာရေးတာဖြစ်တယ်ဟုဆိုတဲ့မိသားစုနိုင်မွေးဖွားလာတော့ကျွန်တော်အနာဂတ်အိမ်မက်ချက်များနဲ့အညီပြောင်းလဲတိုးတက်တော့ဘဝတစ်ခုတည်ဆောက်ရန်2024ခုနှစ်တွင်ထိုင်းနိုင်ငံချင်းမိုင်မြို့ရှိချင်းမိုင်တက္ကသိုလ်တို့စတင်ရောက်ရှိလာခဲ့ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့မောင်မင်းခက်လွန်ဖြစ်ပါတယ်ကျွန်တော်ကမြန်မာနိုင်ငံစကိုင်းတိုင်းအထက်ပိုင်းကတာမြို့ကနေလာတာဖြစ်ပါတယ်လက်ရှိမှာထိုင်းနိုင်ငံချင်းမိုင်မြို့မှာရှိတဲ့ချင်းမိုင်တက္ကသိုလ် Modern Management and Information Technology Major ကိုတက်ရောက်တင်ကြားနေရဖြစ်ပါတယ်ယခု2026-2029ပညာသင်နှစ်မှာတတိယနှစ်ကိုရောက်ရှိမှာဖြစ်ပါတယ်ကျွန်တော်ကမြန်မာနိုင်ငံမှာတက္ကသိုလ်ဝန်ထမ်းစမှုဝဲကို2018ခုနှစ်၌ပြီးမြောက်ခဲ့တာဖြစ်ပြီးတော့မန္တလေးနည်းပညာတက္ကသိုလ်မှာ Computer Engineering and Information Technology Major ကိုပထမနှစ်ပြီးမြောက်ခဲ့တာဖြစ်ပါတယ်အဲ့ဒီ channel စပြီးတော့မှကျွန်တော်က IT ကိုစိတ်ဝင်စားလာခဲ့ပြီးတော့ဒီကျွန်တော်ရဲ့အိမ်မက်ကတော့ company ရဲ့ data တွေကိုထိန်းချုပ်ကင်တွယ်ရတဲ့သုံးသပ်ရတဲ့ data analyst တယောက်ဖြစ်ရှင်ခဲ့ပါတယ်ဒါကြောင့်မို့ကျွန်တော်က management ဘိုင်းကိုစိတ်ဝင်စားလာခဲ့ပြီးတော့ဒီချင်းမိုင်တက္ကသိုလ်မှာ Modern Management and Information Technology ဆိုတဲ့ major ကိုသင်ယူရွေးချယ်တက်ရောက်ခဲ့တာဖြစ်ပါတယ်အခုကျွန်တော်ရောက်ရှိနေတဲ့နေရာကတော့College of Arts Media and Technology ဆိုတဲ့ကျွန်တော်တို့ရဲ့ဌာနပဲဖြစ်ပါတယ်ချင်းမိုင်တက္ကသိုလ်အားဆိုရင်မြန်မာကျောင်းသားတွေကြားမှာနာမည်ကြီးတဲ့တက္ကသိုလ်တစ်ခုဖြစ်ပြီးတော့ International ကျောင်းသားတွေအတွက်လည်းရွေးချယ်စရာ International Program တွေရပြတဲ့တက္ကသိုလ်တစ်ခုလည်းဖြစ်ပါတယ်ပြီးတော့ဒီချင်းမိုင်တက္ကသိုလ်အားဆိုရင်စာတင်ကြားရုံတက်ကောင်းတာမျိုးမဟုတ်ဘဲနဲ့နေထိုင်ရေးတွားရေးလာရေးအားကစားဒီတိတ်ဆိတ်ငြိမ်သက်စွာစာကြည့်လို့ရမယ် library လိုမျိုးနေရာနေပြီးတော့ဈေးနှုန်းတက်တာစွာနဲ့စားတောက်လို့ရမယ်ကျောင်းသားအဆောင်ကန်တင်းနေနဲ့ဈေးတက်တာနဲ့နေခွင့်ရမယ်ကျောင်းသားအဆောင်တွေကျောင်းသူအဆောင်တွေအားဆိုရင်ကျွန်တော်တို့ international student တွေတိုင်းခံစားခွင့်ရရှိမယ်အခွင့်အရေးလည်းဖြစ်ပါတယ်ကျွန်တော်ကတော့အဲ့ဒီအခွင့်အရေးတွေကိုအကောင်းဆုံးကျွန်တော်ကျောင်းတက်နေတဲ့အချိန်မှာသုံးချနေပါတယ်ထိုကဲ့သို့အဆက်အရာနဲ့ပြည်စုံတော့ချင်းမိုင်တက္ကသိုလ်၌ပညာသင်ကြားခြင်းဟာကျွန်တော်အတွက်ဘယ်ကူစွာရှောက်လန်းနေရတော့လမ်းတစ်ခုမဟုတ်ဘူးချင်းမိုင်တက္ကသိုလ်ကိုစတင်ပညာသင်ကြားမည်ဟုကျွန်တော်အတွက်ပြန်လဲလို့မရတဲ့သုံးဖြတ်ချက်တစ်ခုချလိုက်တဲ့နေ့ကစပြီးဒီနေ့အချိန်ထိကျွန်တော်ကိုညစဉ်6နှစ်နေတဲ့အရာကတော့မိဘများရဲ့ငွေကြေးအခက်အခဲစိုးရိမ်ပူပန်မှုတွေဖြစ်တယ်ကျွန်တော်၏ပညာသင်စိတ်များအားလုံးကိုမိဘနှစ်ပါးကပဲထောက်ပံ့နေကြရတာဖြစ်ပါတယ်အမေဟာကျွန်တော်တို့မောင်နှမနှစ်ယောက်ကိုစောင့်ရှောက်ရမယ်တာဝန်ဝတ္တရားကြောင့်ကျွန်တော်ငယ်စဉ်လေးကတည်းကဆီယမအဖြစ်မှပြင်ဆင်ယူပြီးကတာမြို့၌စီးဆိုင်ဖွင့်ရပ်တည်ခဲ့တာဖြစ်ပါတယ်ကျွန်တော်အဖေဆိုရင်ကျွန်တော်10တန်းပြည့်ရဲ့နောက်မှာကျွန်တော်တို့မောင်နှမနှစ်ယောက်တက္ကသိုလ်ဆက်တက်ဖို့ပညာသင်စိတ်ထောက်ပံ့ဖို့အလုပ်ကအခွင့်အလမ်းပုံမရရှိဖို့အတွက်မန္တလေးကိုရွှေ့ပြောင်းသွားခဲ့တာဖြစ်ပါတယ်ယခု2026ခုနှစ်မှာကျွန်တော်တို့မိသားစုစီတို့အိမ်မဆိုးကြီးတစ်ခုရောက်ရှိလာပါတယ်ကျွန်တော်တို့ကတာမြို့၌လက်နက်ကင်ပြိပခများဖြစ်လာ၍အမေနဲ့အတော်တို့ဟာယခုအဖေလက်ရှိအလုံးလုံးကင်နေတော့မန္တလေးတို့ရွှေ့ပြောင်းခဲ့ရပါတယ်ဒါကြောင့်မို့ကတာမြို့၌လောက်ကန်လျက်ရှိတော့အမေရဲ့စီးပွားရေးမှာရပ်တန့်သွားခဲ့ပြီဖြစ်ပြီးလာမယ့်ကျွန်တော်၏ပညာသင်စရိတ်များကိုဆက်လက်ထောက်ပံ့ရန်အဖေတူတဲ့ကိုယ်တော်မိခိုးရတော့မှာဖြစ်ပါတယ်တချို့တော့ငွေကြေးအခက်အခဲများကိုဆွေမျိုးသားချင်းတချို့ကကူညီထောက်ပံ့နေရခြင်းဖြစ်ပါတယ်မိဘများ၏အခက်အခဲကိုနားလည်တော့ကျွန်တော်ဟာကျောင်းစားတတ်သည့်အချိန်မှစ၍ပညာသင်စရိတ်ထောက်ပံ့ခြင်းများအားလက်လန်းမိတလောက်ရှောက်ခဲ့တော့လဲဒီနေ့အချိန်ထိရရှိခဲ့ဒီမှာ rejection letter များတာဖြစ်ပါတယ်။ကိုရများဟာကျွန်တော်အားအရှုံးပေးဖို့ရက်တန့်ဖို့မဟုတ်ပဲလိုအပ်ချက်များကိုဖြည့်ဆည်းကဆက်လက်ကြိုးစားဖို့ပဲဖြစ်တယ်ဟုမှတ်ယူထားပါတယ်။ကျွန်တော်ဟာအခွင့်အရေးကြီးကြီးမားမားများကိုမရနိုင်သေးတော့လဲပဲကျွန်တော်တတ်နိုင်တဲ့လောက်အကောင်းဆုံးကြိုးစားနေထိုင်နေတာဖြစ်ပါတယ်။ကျွန်တော်ဟာဈေးအတက်တာဆုံးဖြစ်တဲ့ကျောင်းတွင်းအဆောင်မှာပဲနေထိုင်နေပါတယ်။နေတဲ့ကျောင်းဆောင်မှာလည်းနိုင်ပိုင်း assistant အနေနဲ့အလုပ်လုပ်ပေးနေပါတယ်။
စမေးပွဲမှာလည်းအမှတ်အများဆုံးရအောင်လုပ်ပြီးဌာနမှပေးတော့ Excellence Scholarship ကိုရရှိခဲ့ပါတယ်ပြီးတော့ကျွန်တော်ဟာတနေ့တာကျွန်တော်ရဲ့အတုံးစရိတ်များအားချွေတာတုံးဆွဲခြင်းဖြင့်မိဘများ၏ငွေကြေးအခက်အခဲအားတစ်ဖက်တစ်လမ်းကနေတတ်နိုင်သလောက်စူးစမ်းဖြည့်ရှင်းနေပါတယ်။ကျောင်းမှာလည်းကျွန်တော်ဟာစာတင်ကြားရုံတစ်ခုတည်းမဟုတ်ပဲတစ်ဖက်၌ connection ကောင်းများရရှိရန်တကယ်ချင်းကောင်းများရရှိရန်ကျွန်တော်ရဲ့ soft skill များကိုပုံမတိုးတက်စေရန် extra curricular activity များကိုလည်းလုပ်ဖြစ်ပါတယ်။ကျွန်တော်တို့ဌာနရဲ့ International Student Club နဲ့ဌာနရဲ့ကျောင်းသားသမဂ္ဂမှာကျွန်တော်ဟာ Public Relations Staff Member အနေနဲ့ဆောင်ရွက်နေပါတယ်။ကျန်းမာရေးအတွက်လည်းကျွန်တော်ဟာ tennis ရိုက်တယ်ရေကူးတယ် gym ဆော့တာရေးလည်းလုပ်ပါတယ်။အခုကျွန်တော်ဟာပညာရေးကျန်းမာရေးလူမှုရေးဆက်ဆက်အရာရာများကိုမြတ်တစွာဆောင်ရွက်နေထိုင်နေပြီးတစ်ဖက်၌လည်းမိသားစု၏ငွေကြေးအခက်အခဲများကိုတိုင်းနယ်တလောက်ဖြည့်ရှင်းရင်ကျွန်တော်၏အကြောင်းသားဘဝကိုအကောင်းဆုံးကျော်ဖြတ်နေတာဖြစ်ပါတယ်။ ကျွန်တော်ပြောသွားသမျှအရာတွေဟာကျွန်တော်ချင်းမိုက်တက်ကလို့တက်နေစဉ်ကာလတစ်လျှောက်ကျွန်တော်ရဲ့အကြောင်းသားဘဝကိုဘယ်လိုဖြတ်တန်းနေလဲအခက်အခဲတွေကိုဘယ်လိုကျော်လွှားနေလဲဆိုတဲ့အကြောင်းအရာတွေပဲဖြစ်ပါတယ်။နောက်ဆုံးအနေနဲ့ကျွန်တော်ပြောချင်တာကပညာသင်ထောက်ပံ့ကြေးဆိုတာငွေကြေးအခက်အခဲရှိပြီးပညာသင်ကြားဖို့အခက်အခဲရှိတဲ့သူများအတွက်ကျောင်းသားကျောင်းသူများအတွက်အလိုချင်ဆုံးတော့ဘုတန်သောအရာတစ်ခုလည်းဖြစ်ပါတယ်။ပြီးတော့ကျွန်တော်တို့ရဲ့ငွေကြေးအခက်အခဲဝန်ထုတ်ဝန်ပိုးရှိကိုဖက်တလန်းနေပြီးတော့အနေနဲ့အများကြောကြစေပြီးပညာသင်ကြားရေးကိုပို့ပြီးအာရုံစိုက်စေမယ့်အရာလည်းဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်ရဲ့ငွေကြေးအခက်အခဲဝန်ထုတ်ဝန်ပိုးကြီးဟာတစ်ဖက်တစ်လမ်းမှအနေနဲ့အများရှော့ချဖို့အတွက် Smithton Foundation ကိုကျွန်တော်ရှောက်ဖို့ဆုံးဖြတ်ချက်ချခဲ့ပါတယ်။ဒီ Smithton Foundation Scholarship ပါဆိုရင်ကျွန်တော်ဖြစ်ချင်တဲ့ Data Analyst တယောက်ဖြစ်ချင်ခြင်းနဲ့မိသားစုနဲ့တိုင်းပြည်ကိုပြန်လည်အကျိုးပြုနိုင်ခြင်းဆိုတဲ့ကျွန်တော်ရဲ့အိမ်မက်တွေကိုဆက်ပြီးတော့မှမှတ်ခွင့်ပေးမယ်။အရာတစ်ခုလည်းဖြစ်တယ်လို့ယုံကြည်ပါတယ်။ပညာရေးအိမ်မက်များကိုဆက်ပြီးမှတ်ခွင့်ပေးဖို့ဒီနှုန်းဤလက်ထက်ကန်းစာအကူအညီများဟာအလုံးမဲ့ရေးပါလာပါတယ်။ဒါကြောင့်မို့ Smithton Foundation နဲ့လူရှင်များအားလုံးကိုကျွန်တော်ရင်ထဲမှာလိုက်လဲဆိုတာကျေးဇူးတင်ရှိကြောင်းပြောကြားလိုပါတယ်။နောက်ဆုံးအနေနဲ့ကျွန်တော်လူငယ်တွေကိုပြောချင်တာတစ်ခုကဘယ်အရာမှလွယ်ကူစွာမရတဲ့လောကကြီးမှာကျွန်တော်တို့ရဲ့ကြိုးစားမှုကိုမရက်တန့်ပဲနဲ့ကျွန်တော်တို့အချိန်100ရှုံးရင်တောင်မှ100တစ်ချိန်မှာရှုံးနိုင်မယ်ဆိုတာဘူးမှလည်းမပြောနိုင်တယ်လို့ကျွန်တော်တို့ကိုယ်တိုင်လည်းမသိပါဘူး။ဒါကြောင့်မို့ကျွန်တော်တို့ရဲ့ဘဝကိုဘယ်လိုပုံဖော်မလဲဆိုတာကျွန်တော်တို့ခုတယောက်တည်းပုံမှာပဲပူတည်နေတာဖြစ်ပါတယ်။ခက်ခဲနဲ့အောင်မြင်မှုဆိုတာအများနဲ့တွန်တွဲနေပြီးတော့ခက်ခဲများကိုမကြော်လွှားတဲ့၍အောင်မြင်မှုဆိုတာကျွန်တော်တို့ရဲ့အိမ်မက်ထဲမှာတော့ဖြစ်မှာမဟုတ်ပါဘူး။ပညာရေးအိမ်မက်များကိုအကောင့်ထဲပေါ်လို့ပြီးငွေကြေးအခက်အခဲရှိနေတော့ကျောင်းသားကျောင်းသူများအား Smithton Foundation Scholarship ကိုရှောက်ဖို့ဖိတ်ခေါ်ချင်ပါတယ်။ Help us students together we can make a difference